ဒီနေ့လာဖြစ်တဲ့အကြောင်းကတော့တဆူဟိုကိုဆိုင်စီတွန်ခံဖိတ်လို့ပါရှင်ပြီးတော့မိမတရားရဲ့ဖွင့်ဟဝင်ခံချက်ဆိုတော့လည်းသူအရန်ကြိုက်တဲ့ဝတ္ထုလည်းဖြစ်ပါတယ်။ဆီယမဂျူရဲ့အဲဒါဆိုဆီယမဂျူရဲ့ပရိသတ်ဆိုတော့ဒီကားလေးကိုလည်းအရန်ကြည့်ရှင်လို့လာရောက်ကြည့်ရှုဖြစ်တာပါရှင်။ထွေလာကြည့်ရတော့ရင်ထဲမှာအရန်ထိပါတယ်။အရန်လည်းခံစားရပါတယ်။ဟိုဒီဝတ္ထုကလေဖက်ကလေးကအရန်စိတ်ပင်ပန်းပြီးမောဟိုက်ပြီးကြံခဲ့ရတဲ့ဝတ္ထုကြီးပေါ့နော်။ယောက်ျားမယူချင်လောက်အောင်ဖြစ်ခဲ့ဘူးလေအဲ့ဝတ္ထုကြီးဖတ်ပြီးတော့အာဆိုအရန်ကြောက်လန့်သွားရယ်ပေါ့နော်အဲ့လိုမျိုးအိမ်တော်ရေးစင်မပြေမှုတွေကအဲ့လိုတိတိလေးတွေနဲ့အတ္တရေမာနရေနဲ့အဲ့လိုတိတိလေးအများကြီးရှိပါလားဆိုပြီးတော့ပေါ့နော်အဲ့တော့ရုပ်ရှင်ကြည့်ရမယ်ဆိုတော့လေအမှန်တရားနည်းနည်းကြောက်တယ်ဒီလားအဲ့ဝတ္ထုကြီးကိုဖတ်ပြီးအရန်စိတ်ပင်ပန်းခဲ့ဘူးတော့လေဒီဟာကိုထပ်ကြည့်ရင်ထပ်ပြီးစိတ်ပင်ပန်းမှုတွေနဲ့အဲ့လိုမျိုးခံစားရမလားမသိဘူးဆိုပြီးတော့ဖြစ်တယ်အဲ့မကြည့်ရသေးတော့မသိဘူးပေါ့နော်ထရေလာကတော့တော်တော်ကောင်းတယ်တကယ်ချင်းညပြောရင်နေဂျူးဝတ္ထုတိတ်မဖတ်နေတဲ့နေအပျော်ကြီးဖြစ်မယ်တဲ့အဲ့တော့ဖြစ်နေဟုတ်တယ်နော်အဲ့လိုပြေးနေတယ်အဲ့တော့ဖြစ်နေရလားမသိဘူးနောက်တော့ကအဲ့လိုမျိုးကဝတ္ထုဖတ်တဲ့အချိန်ညလို့ရှင်တော့ခံစားပါရဲ့ဒါကတော့လက်တွေ့နဲ့ဝတ္ထုနဲ့ဆိုတာကမတူဘူးလေမတူနိုင်ပါဘူးဒါကိုယ့်ရဲ့အချိန်တွေဝတ္ထုရဲ့အချိန်တွေဆိုတာလည်းမတူနိုင်ပါဘူးဟုတ်အဲ့မှာဝတ္ထုဖတ်တဲ့အချိန်တော့ဖြစ်တယ်လေနော်ကျန်တဲ့ချိန်ကတော့အဲ့လိုကြီးတော့လေကိုနဲ့အရန်တိုက်ဆိုင်နေတဲ့အဖြစ်ပြက်တွေမဟုတ်တဲ့ခါကျတော့လည်းမဖြစ်မိဘူးပေါ့လေနော်အဲအဲ့ဒီကမှတချို့အချက်လေးတွေတိုက်ဆိုင်လာခဲ့ရဆိုလို့ရှိရင်လည်းမယူချင်တော့ဖြစ်မိရလေနော်ပြီးတော့မတိုက်ဆိုင်တော့လည်းယူချင်မြန်ရောလေအဲ့လိုကြီးအချက်ဆိုရွေးချယ်ယူလို့မရဘူးတဲ့အဲ့မော်လေရွေးချယ်ယူလို့မရဘူးဆိုတာကလည်းထောက်ခံပါရဲ့ဆိုတော့အချက်ဆိုတာသူ့လိုလိုဖြစ်လာရဲ့အရာပဲပေါ့နော်အရာအလုံးတိုက်ဆိုင်တော့မှဖြစ်လာတာပြီးတော့လူတိုင်းရဲ့ရင်ထဲမှာအချက်ဆိုတာလည်းရှိရဲ့ဟိုကိုကမသိဘူးလို့ဆိုတော့တခါမှအချက်ကိုလိုက်ရွေးချယ်ပြီးတော့မကြိုက်ဘူးပါသိရမလားအဲ့လိုကိုနဲ့တိုက်ဆိုင်သွားတာမျိုးပဲကြုံဘူးရဲ့အချက်ကြောင့်တွေမမေးပါနဲ့လားဒီအချိန်မှာဘာဖြစ်ဖြစ်ရှာရှိတယ်ဆိုတော့အနေနဲ့ကတော့ထွေထူးမရှိပါဘူးအချက်ဆိုတာကတော့ချစ်ဆိုရတော့ကံပါပဲအရာအလုံးကအစိုးမရပါဘူးအဲ့တော့လက်ရှိအချိန်မှာပဲကိုတွေ့ကြုံနေရတဲ့အချိန်မှာပေါ့နော်ကိုအကောင်းဆုံးစူးစမ်းပြီးတော့နေထိုင်ခဲ့မယ်ဆိုရင်နောင်တတွေဆိုတာလည်းမရှိဘူးပေါ့ဒါဆိုတော့ဒါဆိုတယောက်တည်းအတွက်ပြောမယ်ဆိုလို့ရှင်ဒါဆိုတော့နောင်တမရှိအောင်ပဲနေရဲကိုကကိုလိပ်ပြလောအောင်နေရဲအဲ့တော့နောက်တကယ်လို့တခုခုများအစ်မပြေဖြစ်ခဲ့ရင်လည်းနောင်တရည်နဲ့မကြံခဲ့ဘူးပေါ့အဲ့လိုမျိုးပဲအကောင်းဆုံးစူးစမ်းပြီးတော့တွေးကြုံရတဲ့အခိုက်အတန့်တိုင်းကိုတန်ဖိုးထားပြီးတော့အကောင်းဆုံးစူးစမ်းပြီးနေထိုင်ခဲ့ရတဲ့အတွက်နောင်နာလည်းမရှိပါဘူးလောလောဆယ်အချိန်ဒီမှာတော့နဆုကိုချစ်တဲ့သူတွေကလည်းနဆုပျော်မှစိတ်ချမ်းသာမှပဲသူတို့လည်းစိတ်ချမ်းသာမှဆိုတော့နဆုအကောင်းဆုံးစူးစမ်းပြီးတော့နေထိုင်ပါရဲ့ကိုယ့်ကိုယ်စိတ်ချမ်းသာအောင်ပျော်ရွှင်အောင်လုပ်နေထိုင်နေပါရဲ့ရှင်အဲ့နဆုကဟိုမီဒီယာတွေမှာလည်းအခြေအနေနဲ့ပတ်သက်ပြီးတော့လေတော်တော်များများလေးလည်းဖြေခဲ့ပေးပြီဆိုတော့လေလောလောဆယ်မှာတော့ထွေထွေထူးထူးအများကြီးဖြေစရာလည်းထပ်မရှိသေးလို့ပါရှင်ဟုတ်အဲ့ကျင့်တဲ့အားရမှုဆိုတော့ဟိုအများကြီးတော့ကျင့်တဲ့အားရမှုဆိုတော့မရှိနေပါဘူးเนาะကိုကတော့ကောင်းတာတွေလည်းရှိသလိုမျိုးလွဲချော်တာတွေလည်းရှိသလိုမျိုးအဆင်မပြေတာတွေလည်းရှိရယ်စိတ်ညစ်စရာတွေစိတ်မွန်းကျက်စရာတွေစိတ်ပင်ပန်းခဲ့ရတာတွေစိတ်ထိခိုက်ခဲ့စရာတွေလည်းအများကြီးရှိရယ်အဲ့တော့2019ကိုပြောရမယ်ဆိုရင်တော့ကောင်းတာတွေလည်းရှိရယ်မကောင်းတာတွေရှိရယ်ပျော်စရာတွေလည်းရှိရယ်အဲ့ဒီရဲ့မှာမှပဲဟိုစိတ်ညစ်စရာတွေဘာတွေဒီဖြစ်သွားခဲ့တဲ့ကိစ္စတွေအားလုံးပဲဟိုတင်ကန်းစာယူပြီးတော့အနောက်နှစ်မှာစူးစမ်းပြီးတော့အကောင်းဆုံးရက်တည်နေထိုင်ဖြတ်သန်းရမှာပေါ့လေဟုတ်စဉ်းစားနေပြီခုမဖတ်တော့ဘူး2020ကျရင်အပြိုကြီးထပ်ဖြစ်နေပါဆိုလို့နောက်တာပါဆီယမဂျူကိုအရန်ကြိုက်လို့ပါသူ့ရဲ့အရေးသားတွေပေါ့နော်အဲမိန်ကလေးတယောက်ရဲ့စိတ်ကို heart ကိုအရန်ထိစေရဲ့အဲဆီယမရဲ့ဝတ္ထုတွေဖတ်လို့ရှယ်ပါနော်ဟုတ်မိမသားဟုတ်တယ်ဟုတ်တယ်အဲ့တုန်းကလည်းလေဒီလားအဲ့တုန်းကအဲ့တည်းကဇက်ကောင်လေယူမော်အရန်မုန်းတာအဲ့လိုမျိုးမုန်းသွားသေးတယ်အဲ့လိုမျိုးဟိုနောက်ဆုံးတခြင်းအစ်စ်လေးနှစ်ပုတ်လောက်ထားတာရှိပါရဲ့အဲ့ဒါလေးလည်းရိုက်ကူးရေးလုပ်ဖို့အတွက်စီစဉ်နေပါရဲ့ရှင်ထွက်လာလို့ရှိရင်အားပေးပါအောင်နော်ဟုတ်ဒီတခြင်းကတော့နောက်ဆုံးလုံးနေကြပုံစံတွေကမတူဘဲနဲ့တော့ဟိုနည်းနည်းလေးခွဲထွက်ပါမယ်ရှင် music type လေးနည်းနည်းကြွားသွားပါမယ်ဟုတ်2020မှာတော့နောက်ဆုံးမိသားစုရဲ့တငယ်ချင်းတွေရဲ့ဟိုပို့ပြီးတော့အချိန်ပေးဖြစ်ပြီးတော့အလုပ်တွေကိုလည်းပို့ပြီးတော့အာယုံဆိုင်ပြီးတော့စူးစမ်းသွားမယ်ပေါ့နော်အဓိကကတော့ဒါဆို
စိတ်ချမ်းသာအောင်နှစ်စနေစပြီးတော့เนาะစိတ်ချမ်းသာအောင်နေထိုင်မယ်လို့ညရရန်ကုန်မှာပဲရှိပါမယ်ရှင်ဒါဆိုမိသားစုနဲ့တငယ်ချင်းတွေကိုပို့ပြီးတော့အချိန်ပေးဖြစ်မှာပါအဲ့တော့ညရကိုဒီနှစ်ချစ်တဲ့လူတွေနဲ့ဖြတ်သန်းပါမယ်ရှင်ဟုတ်ကဲ့ပါနှစ်သစ်မှာစိတ်သစ်လူသစ်နဲ့အသစ်သစ်တွေများစွာဖန်တီးနိုင်ပါစေအာအန်ရကင်းပေးရှင်းကြပါစေလုပ်ငန်းတွေလည်းအားလုံးအဆင်ပြေပါစေလို့အခြေရေးကိစ္စတွေလည်းအဆင်ပြေပါစေလို့ဆုတောင်းပေးပါရစေ